tu de kim mi ni de nyam ma pi ji ma ti chai re tin le ta mo ta si du ba na tin le ta le ma kwe kwa tu a lo le ni zo ma ba ရန်ကုန်ဂလရီကဥဆောင်ကျင်းပခဲ့တဲ့ဒီပွဲမှာမြန်မာ၊ထိုင်းနဲ့စင်ကာပူကပကြီးဆရာတွေဟာတနိုင်ငံနဲ့တနိုင်ငံယဉ်ကျေးမှုအမှုပညာတွေဖလှယ်ခဲ့ကြပါတယ်။အင်ဒိုရေးဆွဲထားတဲ့လက်ရာတွေပြင်ရိုးရာယဉ်ကျေးမှုတွေကိုတက်ဆိုင်ရာဒေသတွေအထိအရောက်သွားပြီးအောက်ဒိုရေးဆွဲထားတဲ့ပကြီးတွေကိုပါပြသခဲ့ကြတာဖြစ်ပါတယ်။ဒီပွဲမတိုင်ခင်ကမြန်မာပကြီးဆရာတွေကိုယ်တိုင်ထိုင်းနိုင်ငံကိုတွားရောက်ရေးဆွဲခဲ့ကြသလိုနိုင်ငံခြားသားပကြီးဆရာတွေကိုလည်းမြန်မာရိုးရာယဉ်ကျေးမှုတွေကိုတွားရောက်လေ့လာစေခဲ့တဲ့အကြောင်းမလင်းဝတ်မှုံကရှင်းပြခဲ့ပါတယ်။ကျမတို့ရဲ့မြန်မာပြည်ကဒီပွဲမှာပဲပါတယ်ဆရာမြန်မာဆရာ15ယောက်ကိုလွန်ခဲ့တဲ့ဇွန်လကပေါ့နော်ဇွန်လ2016ကထိုင်းနိုင်ငံကရာဘီမြို့တော်ဝင်ရနေပြီးတော့သူတို့နိုင်ငံမှာလာရောက်ပြတာကိုဖိတ်ခေါ်ခဲ့ပါတယ်။ကျမတို့ကလည်းတစ်လှည့်ပေါ့နော် culture exchange ဆိုတော့ကျမတို့ကလည်းဒီပြပဆရာတွေကိုပြန်လေပြီးတော့ဖိတ်ခေါ်တဲ့ပွဲပါရည်ရွယ်ချက်ကတော့ပြပနိုင်ငံတွေရောပြီးတော့သူတို့ရဲ့ culture တွေအမှုပညာတွေလေ့လာခွင့်ရတာပေါ့နော်ရတယ်လို့ပြီးတော့အမားတို့နိုင်ငံကဆရာတွေအမားတို့ရဲ့ပကြီးတွေအမှုပညာတွေကိုလည်း exposure ပို့ရအောင်ပေါ့နော်ပြပမှာပို့ပြီးတော့ကျေပြန့်အောင်လှုပ်ဆောင်နိုင်တယ်လို့ယုံကြည်ပြီးတော့ဒီရည်ရွယ်ချက်နဲ့ပြုလုပ်တယ်ပြုလုပ်တာပေါ့နော်သုံးနိုင်ငံပကြီးအမှုပညာဖလှယ်ကြတယ်လေရကြာဒီစီစဉ်မှာတော့မြန်မာပကြီးဆရာ15ယောက်ထိုင်းပကြီးဆရာ18ယောက်နဲ့စင်ကာပူနိုင်ငံကပကြီးဆရာ2ယောက်ပါဝင်ခဲ့ကြပါတယ်။ရွေးရယဉ်ကျေးမှုဆိုင်ရာပကြီးကားပေါင်း80အထိပြသနိုင်ခဲ့တယ်လို့ပကြီးဆရာတွေရဲ့အမှုပညာဆိုင်ရာစကားဝိုင်းလည်းပါဝင်ခဲ့ပါတယ်။မြန်မာပကြီးဆရာတယောက်ဖြစ်တဲ့ပကြီးမွန်တက်ကတော့ရေစေးပကြီးတွေနဲ့အတူတိုင်းရင်းသားတွေရဲ့ရိုးရာကိုဖော်ထုတ်ခဲ့သူပါ။ဒီပွဲနဲ့ပတ်သက်ပြီးအခုလိုမှတ်ချက်ပေးခဲ့ပါတယ်။ဝါဒကလာနဲ့ပတ်သက်လို့ဆိုလို့ရှိရင်အခုလက်တလောပေါ့နော်ဒီဘက်နှစ်ပိုင်းမှာဆိုလို့ရှိရင်ဝါဒကလာရဲ့ဖွံ့ဖြိုးတိုးတက်မှုကမြန်မာနိုင်ငံမှာအရေးအောင်ကောင်းလာတယ်။အရေးအောင်ကောင်းလာတဲ့အပိုင်းပင်ကိုနော်ဝါဒကလာကိုလိုက်စားတဲ့လူငယ်တွေဟိုပညာပညာရှင်လေးတွေလူငယ်လေးတွေပို့ပြီးတော့များလာတယ်။များလာတဲ့အခါမှာဒီကျွန်တော်တို့ရဲ့အပိုင်းနဲ့ရေးတဲ့နီးစနစ်နဲ့ဒီဝါဒကလာရဲ့ရေးနီးစနစ်နဲ့ပတ်သက်လို့တော့အထူးတွေသိပြောပြရမလို့အားလုံးကတော်တော်လေးကိုနိုင်ငံတကာအဆင့်မီရပေါ့နော်ကျွန်တော်တို့မှရေးတဲ့ဝါဒကလာတွေ။အဲဒီကျွန်တော်တို့ကဒီဝါဒကလာဒီရေးတဲ့ဒီကျွမ်းကျင်တာနေပြီးတော့တဆင့်တက်ပြီးတော့ဒီထက်ပိုပြီးတော့ဘာတွေလုတ်ပြနိုင်မလဲပေါ့နော်ဘာတွေနောက်တော့ concept ပေါ့နော် concept သဘောတွေရောအဲ့ဒါတွေရောအကုန်လုံးထည့်ပြီးပေါင်းပြီးတော့လုပ်နိုင်မယ်ဆိုတော့ပိုပြီးတော့တိုးတက်သွားမှာ